မင်္ဂလာပါတကယ်ချင်းတို့ရေဒီနေ့တော့ခရမ်းသီးကိုမိဖုတ်ပြီးတော့တစ်လုံးကိုကြက်ဥနဲ့ကြော်မယ်နောက်တစ်လုံးကိုတုပ်စားကြရအောင်နော်ကဲခရမ်းသီးမိဖုတ်ဖို့အတွက်ဒီမှာမိကိုအစင်သင်းမှွေထားပြီးတော့မိဖုတ်ရအောင်ဒီလက်သာခရမ်းနေကိုမိဖုတ်တဲ့ခါမှာအာဖင်နဲ့သုံးရင်လည်းရပါတယ်နော်ဒါပေမဲ့အာဖင်နဲ့သုံးတဲ့ခါမှာတစ်ခါတလေအလဲမှာဥမကောင်းကောင်းမချက်ဘူးပေါ့နော်အဲ့တော့ဤသွားအောင်ရဲ့အနှံ့ပို့ပြီးမှွေးသွားအောင်ရဲ့ကိုကျမကတော့မိသွေးကိုတုံးပြီးတော့မိဖုတ်ရတာကိုပို့ပြီးတော့သဘောကျပါတယ်ဒါဆိုရင်သူကပေါ့နော်တတိထားပြီးတော့ပတ်လေးလေးလှန်ပြီးတော့လုပ်ပေးမယ်ဆိုလို့ရှိရင်အရန်လည်းနုဤသွားမယ်ပြီးလို့ရှိရင်အနှံ့ကလည်းအရန်ကိုမှွေးပါတယ်နော်ကဲအခုဆိုလို့ရှိရင်ဒီမှာနော်အဓိကသူ့ရဲ့ဒီခရမ်းသီးရဲ့ခေါင်းဤနေပြီဆိုလို့ရှိရင်အတွင်းဟာကောင်းကိုကျက်သွားပြီအခုလိုမျိုးဤပြီးတော့ကျက်သွားပြီဆိုလို့ရှိရင်တော့သူကိုဖယ်မယ်ဖယ်ပြီးလို့ရှိရင်အခွန်နှွာရပါမယ်နော်ကဲဒါကတော့ခရမ်းသီးအလုံးကြီးတစ်လုံးဖြစ်ပါတယ်သူ့ကိုအခွန်ကိုနှွာလိုက်တဲ့အခါမှာဒါအထဲကအသားဤလေးကိုရပြီဆိုလို့ရှိရင်ကြက်ဥနဲ့ကြော်စားကြရအောင်ဤစိတ်လေးအရာသာအရင်ကိုသမင်းစားလို့ကောင်းမယ်ဟင်းတစ်ခွက်ပါနော်ပထမဦးဆုံးအိုးထဲမှာစီကိုထည့်ရပါမယ်ခရမ်းသီးကြော်တဲ့အခါကျလို့ရှင်တော့စီရသုံးရတယ်ဘာလို့ဆိုတော့သူကခဏလေးပဲစီကိုစုပ်သွားတယ်ဤလေးဖြစ်ဖို့အတွက်စီရတော့နည်းနည်းလေးပို့ပြီးတော့ထည့်ရပါတယ်ရှင်ပြီးရင်ဒီမှာကတော့ချက်သွန်ပြုချက်သွန်နေရတဲ့အစင်နဲ့လှီထားပါတယ်ပြီးရင်ကြက်ဥကိုကြတော့3လုံးထည့်ပါမယ်ဒါခရမ်းသီးအလုံးကြီးတစ်လုံးအတွက်ပါကဲအိုးထဲမှာစီကိုထည့်ထားပြီးတော့စီအိုပူလာအောင်စောင်းလိုက်ကြရအောင်နော်ဒီခရမ်းသီးမိဖုတ်ကြော်ဟာသူ့ရဲ့ဒီမိခင်ထားတဲ့အနက်မွှေးလေးနဲ့ကြက်ဥရဲ့စိတ်နဲ့အရသာညောင်းစားလို့ကောင်းတယ်နော်ကဲအခုစီအိုပူပြီးလားကြည့်ကြရအောင်စီအိုပူပြီးဆိုလို့ရှိရင်တော့အရင်ဦးဆုံးကကြက်သွန်ပြူနော်ကြက်သွန်ပြူထောင်းထားတာကိုထည့်ပါမယ်ပြီးရင်ကြက်သွန်ပြူလေးတွေကိုမှွေလာတဲ့အထိနည်းနည်းလေးမှွေပေးမယ်ခဏစောင့်မယ်ကြက်သွန်ပြူအနက်မှွေလာပြီဆိုလို့ရှိရင်တော့ကြက်သွန်နီပပလှိထားတာကိုထည့်ပါမယ်ဒီလိုပဲကြက်သွန်နီကိုလည်းအနက်မှွေသွားပြီးတော့ပေါ့နော်ရွှေရောင်တန်းလာတဲ့အထိကိုကျမတို့ကြော်ပေးပါမယ်ပြီးပြီဆိုလို့ရှိရင်တော့စနွေးမှုန့်ထည့်ပါမယ်ကဲသူတို့ကိုမှွေပေးပြီးတော့ကောင်းကောင်းလေးအကျဉ်းကြီးသွားတဲ့အထိစောင်းလိုက်ကြရအောင်နော်အခုလိုမျိုးချက်သွန်လေးတွေကဒီမှာနော်ကောင်းကောင်းခြောက်သွားပြီးတော့ဒီလိုမျိုးရွှေရောင်လေးဖြစ်လာပြီဆိုလို့ရှိရင်တော့ဇွန်နာတော့ခရမ်းသီးမိဖုတ်ကိုအခွန်နှွာထားပြီးတော့ဒီအတွင်းသားအီလေးရရှိနေတဲ့ဥစ္စာကိုထည့်လိုက်ပါမယ်ကဲပြီးပြီဆိုလို့ရှိရင်တော့သူတို့ကိုနှက်ဆက်အောင်ကောင်းကောင်းလေးမှွေပေးပါမယ်ကဲပြီးပြီဆိုရင်အရသာအတွက်စားထည့်လိုက်ပါမယ်ပြီးရင်တခြားလေးနည်းနည်းထည့်ပါအောင်မယ်နောက်ဆုံးမှာတော့အရသာရှိအောင်ဟွန်တချီငါးမှုံကိုထည့်ပါမယ်ဒီဟွန်တချီငါးမှုံကိုမကြိုက်လို့ရှိရင်လည်းမထည့်ဘဲနဲ့လည်းရပါတယ်ဘာလို့ဆိုတော့ခရမ်းသီးကအရာသာကချိုနေပြီးသားဆိုတော့တချို့ကမကြိုက်တဲ့အခါမှာလည်းမထည့်ကြရပါတယ်ဒီသူ့ရဲ့အရာသာကကောင်းနေပြီးသားဖြစ်ပါတယ်
들어고 깡깡 척도도 아울로 싸우니 비면은 디마 딜로묘 이 비로 쓴다비 솔루션이노 다 낭나비아이 텔라이바메 누가 예 자지로래 쳤으면 봐오나 바표로서 디케안디리가 깡깡 쳤다비다서 두로 딜로묘 나살라비로 이도아레 에티오베 싸우니요마베 자지로ချိန်မပေးရပါဘူး မြတ်ပါတယ်နော် ချက်ရ ပြီးပြီဆိုရင်တော့ ကြက်ဥသုံးလုံးကို ဖောက်ထည့်လိုက်ပါမယ် ကြက်ဥနဲ့ခရမ်းသီးတွေနဲ့ကိုနှက်ဆက်အောင်မှွေပေးပါမယ် ပြီးလို့ရှိရင်ဒီကြက်ဥထည့်လိုက်လို့ဖြစ်သွားတဲ့ဒီစို့သွားတာကိုပြန်ချောက်သွားအောင်လို့နည်းနည်းလေးမှွေပေးပါမယ် တို့နှက်ဆက်သွားပြီဆိုရင်ပဲကိုဒါဟာအစင်တဲ့အစားဖို့အတွက်ကိုအစင်တဲ့ဖြစ်နေပါပြီ ဟင်းချက်ရာရန်ကိုလွဲပါတယ်နော်ခရမ်းသီးပြီးဖောက်ရတဲ့ချိန်ကြီးတော့နည်းနည်းပေးရတယ်ဆိုပေမဲ့တိတ်အကြကြီးမဟုတ်ပါဘူးနော်ရန်ချက်ရာလည်းလွယ်ကူသလိုစားတဲ့ခါမှာလည်းစိတ်စိတ်အီအီလေးနဲ့စားလို့အရန်ကောင်းပါတယ်တက်ကြီးတဲ့လူတွေဆိုရင်ဒီလိုဟင်းမျိုးကိုအရန်ကြိုက်ကြပါတယ် ကဲဒီလိုမျိုးဆိုလို့ရှိရင်တော့သူကအရာအလုံးပြီးသွားပါပြီဘာမှလည်းအခက်ခဲဘူးเนาะအရန်ကိုလွယ်ကူပြီးတော့မျက်စံနဲ့ချက်နီးလေးပါရတာလည်းအရန်ကိုရှိပါတယ်ကဲအိမ်သားတွေစားဖို့အတွက်ပြင်ဆင်လိုက်ကြအောင်သူက ကျက်သွန်ကြော်လေးအပေါ်ကနေဖြူပေးမယ်ဆိုလို့ရှိရင်အနံကိုအရင်လဲမှုေးပြီးတော့စားလို့ရှိရင်လည်းအရင်စားလို့ကောင်းတော့ကျက်သွန်ကြော်လေးလည်းဖြူပေးပါအောင်မယ်နော်ကျက်သွန်ကြော်မကြိုက်ဘူးဆိုလို့ရှိရင်မထည့်လဲရပါတယ် ကဲအပေါ်ကနေပြီးတော့ဒီလိုမျိုးကျက်သွန်ကြော်လေးဖြူပေးလိုက်မယ်ဆိုရင်အားလုံးပဲပြည့်စုံသွားပါပြီအရင်ကိုအရာသာရှိတဲ့အနံလေးကလည်းမှုေးတယ်ခရမ်းသီးမိဖုတ်ကြော်ကိုရပါပြီဒါဗမာလိုဆိုလို့ရှိရင်တော့လပါခရမ်းလို့ comment ထင်တယ်လပါခရမ်းသီးဆိုလို့ရှိရင်တော့ဒါအရင်ကိုအရာသာရှိတယ်ဟင်းတစ်ခွက်ပါနော် ကဲကျမရဲ့ဗီဒီယိုဖိုင်လေးတွေကိုကြိုက်နှစ်သက်ဆိုလို့ရှိရင် like and share လုပ်ပေးပါအောင်နော် chasu.com နဲ့ကိုလည်းဝင်ရောက်ကြည့်ရှုဖို့အတွက်ဖိတ်ခေါ်ပါရစေကျေးဇူးတင်ပါတယ်ရှင်